ကျွန်တော်ဝင်းဖေပါတချင်းကရုပ်ရှင်ရိုက်ခဲ့ဘူးရေရုပ်ရှင်ဝါသနာပါတဲ့ဝင်းဖေပါအခုဦးဇင်းကြီးကျော်ဟင်းမော်လေရုပ်တရက်ဒီဘုန်းကြီးဘွဲရမေ့နေလို့ဒါရင်းကြည့်ပါဦးတရင်တနေ့ဦးဇင်းကြီးကျော်ဟင်းလို့ပဲပြောပြစေကွယ်လွန်သွားတာနဲ့ပတ်သက်လို့ဟုတ်ပြောစရာရှိပါတယ်ပြောစရာလူရင်းပါပဲ ဦးဇင်းကြီးကျော်ဟင်းရုပ်ရှင်မင်းသားဘဝမှာကြီးကြီးကျယ်ကျယ်အောင်မြင်တယ်ထုတ်ပြောလောက်အောင်မြင်တယ်အဲ့ဒါဘာကြောင့်အောင်မြင်တာလို့ဘယ်လိုအောင်မြင်တာလို့အဲ့ဒါကိုပြောခြင်းတယ်ဒါကနောက်ထရုပ်ရှင်ဝါသနာဦးတွေအတွက်အဆုံးကြအဲ့ဒါကြောင့်ကျွန်တော်ကသူတို့ဘယ်လိုအောင်မြင်နေဆိုတာဦးစားဖြစ်အောင်လို့ အကူကြီးအထောက်ပံ့ဖြစ်အောင်လို့ကျွန်တော်ပြောတာပါဒီဦးဇင်းကြီးကျော်ဟင်းဟာဒီရုပ်ရှင်တွေကိုဝင်လာတော့သူကရုပ်ရှင်မင်းသားအင်္ဂလိပ်ဆိုတော့စတားလို့ခေါ်တယ်စတားရုပ်ရှင်မင်းသားဖြစ်ဖို့သူဝင်လာတော့ဖြစ်သလားလို့ဆိုတော့သူပါရမီရှိတယ်သူကြိုးစားမှုရှိတယ်သူလုံလောက်ရာရှိတယ်သူယုံကြည်မှုရှိတယ် အဲ့ဒါတွေကြောင့်သူကရုပ်ရှင်မင်းသားစတားဖြစ်လာတယ်စတားဖြစ်လာပြီးတော့ခဏနေတော့သိမ်မကြဘူးသူဘာဖြစ်လာတော့ဆိုတော့ဒီရုပ်ရှင်မင်းသားကနေပြီးရုပ်ရှင်တယုတ်ဆောင်ဖြစ်လာတယ်စတားနဲ့ရုပ်ရှင်တယုတ်ဆောင်ဆိုတာကွာပါလေစတားဆိုတာတော့လူတွေကြားထဲမှာအလွန်နာမည်ကြီးပြီးတော့လူကြိုက်များပြီးတော့ စတာရုပ်ရှင်မင်းသားဖြစ်တယ်တယုတ်ဆောင်ဆိုတာအနုပညာရှင်ဖြစ်လာတာတထူးကြတယ်ဒီမင်းသားဖြစ်ခွနဲ့ရုပ်ရှင်တယုတ်ဆောင်အနုပညာတွေဖြစ်ဖို့ဆိုတာထူးကြပါရဲ့နော်နောက်အဲ့လိုပဲသူလုပ်ရင်းကရင်နဲ့ကျွန်တော်သတိထားမိတာတစ်ခုရှိတယ်သူကရုပ်ရှင်အနုပညာပဲတယုတ်ဆောင်ဆိုပြီးတော့မင်းသားဆိုတာလည်းတယုတ်ဆောင်ဖြစ်လာတဲ့အချိန်မှာသူက ထူးထူးခြားခြားဘာပြောတယ်လို့ဆိုတော့ကျော်ဟင်းကလူသားတွေကိုလေးစားတယ်လူသားတိုင်းကိုကျော်ဟင်းကလေးစားပါတယ်ဆိုပြီးတော့ဒီစကားကိုပြောတယ်ဒီစကားကိုပြောတော့ကျွန်တော်စဉ်းစားတယ်လူဆိုတာကိုယ့်ကိုယ်ကိုလေးစားလာပြီဆိုလို့ရှိရင်တခြားလူတွေကိုလည်းလေးစားရတယ်အဲ့လိုဖြစ်လာတယ်သူကသူ့ကိုယ်သူတန်ဖိုးထားလာသူ့ကိုယ်သူလေးစားအဲ့ဒါစ စာသူ့ကိုလူလေးစားတော့သူကဒီလောကမှာရှိတဲ့လူတွေအားလုံးကိုလည်းသူကလေးစားတာဒီအချက်ဟာသူ့အောင်မြင်မှုတွေအလွန်အခြေခံကြသူကသူ့ကိုလူလေးစားငါလို့တာလမ်းမှန်ရလားဟုတ်တော့ဗောရုပ်ရှင်မင်းသားဘဝနေပြီရုပ်ရှင်တယုတ်ဆောင်အနုပညာတွေဖြစ်လာအောင်သူအမြင်အာယုံအသိပညာရ เนาะအဲ့ဒါကိုသူလေးစားတယ်အဲ့ဒါကိုလေးစားတော့လူလောကကြီးလူတွေအားလုံးကိုလည်းလေးစားတယ်ဆိုရင်စကားကိုသူပြောလာတယ်ဒီတဲ့ထင်ရှားတာကျွန်တော်ကထပ်တွေ့ဘာတွေ့လဲဆိုသူကရုပ်ရှင်ဝတ္ထုတွေလည်းသူဖန်ကြီးတယ်ရုပ်ရှင်ဇာညွန်ရေးတယ်ဟောရုပ်ရှင်ဒါလိုက်ဒါလည်းလုတ်ပြန်တယ်ဒါဟာတော်တော်တန်တန် ရုပ်ရှင်ပညာကိုနှစ်ချိုက်ရုံမြတ်နိုးရုံနဲ့မဖြစ်နိုင်ဘူးဒါအတော်ကိုရုပ်ရှင်ပညာနဲ့ပတ်သက်ရင်သူကအများကြီးကိုစိတ်ဝင်စားလာကြည့်တဲ့အခါကျတော့အက်ဒီတီနေလဲသူကစိတ်ဝင်စားတယ်ကင်မရာလဲစိတ်ဝင်စားတယ်လန်ဂွေ့ဂျ်ဆောင်စိတ်ဝင်စားတယ်အခြေအနေကိုရောက်လာတော့အော်ကျော်ဟင်းရဲ့ရုပ်ရှင်ပညာကိုနည်းနည်းဆိုင်ဆိုင်မြတ်နိုးလိုက်ပုံတော်တော်ကြီးကျယ်ပါလားဆိုပြီးတော့ကျွန်တ
ကျွန်တော်ပြောပြနေတာပါအထွတ်ထိပ်အောင်မြင်မှုကိုကျွန်တော်ပြောရပါတော့မယ်အဲ့ဒါပါလေဆိုတော့ရုပ်ရှင်လောကနေသူထွက်သွားတဲ့အချိန်မှာအသက်ရွယ်အားဖြင့်ကြာမာသေးတယ်အောင်မြင်မှုအရှိန်ဟုန်နဲ့ပြင်းပြင်းထန်ထန်ကြာမာသေးတယ်ဒါနဲ့သူရပ်တန့်ဘီတော့ဘယ်လိုလုပ်လို့
ဘုန်းကြီးဟုတ်တယ်ဘုန်းကြီးမိုးခင်ပွားဆိုတာစပြီးတော့ဒီလောကုတ္တရာအကြောင်းကိုပြောတယ်ကြည်စမ်းမှာဒီဦးဇင်းကြီးကျော်ဟင်းကလောကီကနေလောကုတ္တရာအောင်မြင်မှုပဲကိုသူကူးစွာတယ်ဒါဟာတော်တော်ကိုကြီးကျယ်တဲ့အနေသားရှိတယ်အဲ့ဒါသူအတိတရားသူညာသူသတိတရားသူလုံလဝရိယသူသန္တာတိပတိအကုန်လုံးဟာကြီးကျယ်တယ်အဲ့တော့ဒီဦးဇင်းကျော်ဟင်းကျော်ဟင်းနဲ့ပတ်သက်ပြီးသူအောင်မြင်မှုကိုအားကျတယ်ဘုရားသူလိုလှုပ်ချင်တယ်ဆိုရင်သူကဘယ်လိုတွေးတယ်ဘယ်လိုနေထိုင်သွားတယ်ဘာလဲညာလဲလူဆိုတာနော်ချွေရင်းချက်ဒီရှိနိုင်တယ်ဦးဇင်းကြီးကျော်ဟင်းမှာချွေရင်းချက်ဒီရှိတယ်သို့တော့ချွေရင်းချက်ကရာခိုင်နှုန်းနည်းပြီးတော့ကောင်းတာများနေလို့ရှိရင်ဒီချွေရင်းချက်ကိုကျွန်တော်တို့ပြဿနာလုပ်ပြီးချဲ့နေကြအကြောင်းမရှိဘူးအဲ့တော့သို့တော့သူ့ရဲ့ကောင်းတဲ့အပိုင်းကျွန်တော်ရာခိုင်နှုန်းကိုပြောမယ်ဆိုရင်ချွေရင်းချက်ကဒီဆရာခိုင်နှုန်းနဲ့ဆရာခိုင်နှုန်းတော့ဖြစ်ပြီးတော့သူ့ရဲ့အောင်မြင်မှုသူ့ရဲ့ဂုံပုတ်ကရှစ်ဆရာခိုင်နှုန်းဖြစ်သွားတယ်ဖြစ်သွားတော့ခုသူကလောဘုတ်တရားဒီပန်းတိုင်းနဲ့သူကသူ့ဘဝကိုအပိသက်သွားတယ်ကျွန်တော်ကိုဒီဦးဇင်းကြီးကျော်ဟင်းအတွက်ကျွန်တော်အများကြီးဝန်တာပါလေတာရုအနုမောဒနာလေးခေါ်ပါလေကျွန်တော်ဝင်ဖြစ်ပါ